အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့ဒီအားလုံးမင်္ဂလာပါဒါကျွန်တော်တို့မနေ့ညတုန်းက Arsenal အသင်းကဒီလုံးဝမထင်မှတ်တဲ့ဒီကိစ္စတစ်ခုလှုပ်လာပါလေကျွန်တော်တို့မျှော်လင့်ထားတာကဒီအသင်းရဲ့လူငယ်ကစားသမားလေးဖြစ်တဲ့ Gabriel Martinelli တို့ William Saliba တို့ဒီတစ်ဖက်ကဘခါယူဆာကာတို့ကိုတက်တန်းတိုးမယ်လို့မျှော်လင့်ထားပြီးတော့မှတကယ်တမ်းတက်တန်းတိုးတော့က Gabriel ပေါ့လေဒါဘရာဇီးလနောက်ခံလူဂါဘရီယယ်ကပြင်သစ်ကလပ်လီယယ်ကနေပြောင်းလာခဲ့ပြီးတော့မှအခုလက်ရှိမှာအာဆင်နယ်သင်းမှာအထူးကနောက်ခံလူဖြစ်ကစားနေရပါဘို့လေဂါဘရီယယ်ကိုကလပ်သင်းကနေ2029ခုနှစ်တီစာချုပ်သက်တမ်းတိုးလိုက်တယ်ဂါဘရီယယ်ကဒီနေ့ရာသီအာဆင်နယ်သင်းမှာလည်းအာကိုရတယ်မနစ်ကလည်းအာကိုရတယ်ဆိုတော့ဒီအတွက်ကြောင့်အာထက်တာကအသက်ကလည်း24နှစ်ပဲရှိတော့ဒါအနာဂတ်အာဆင်နယ်ရဲ့ခံစစ်ပိုင်းမှာအရေးပါမယ်ကစားမအခုတည်းကစပြီးအရေးပါတယ်ဗျမနစ်ကစပြီးလို့အရေးပါပထမသူဆက်ဆက်ချင်းရောက်တဲ့နေရာမှာ shaky moment တွေရှိတယ်မနစ်ကရာသီတော်တော်လေး solid ဖြစ်တယ်ဒီနေ့ရာသီမှာသူအားကိုးရဖို့ရှိပေမယ့်မလိုလားအပ်တဲ့ individual single အမှားလေးတွေရှိတယ်ဒါပေမဲ့သူဟာအသင်းအတွက်တော့အရေးပါတယ်နောက်ခံလို့ဘာလို့ဆိုတော့ Arsenal ရဲ့ center back တွေမှာဒီ Rod Holding က right center back Saliba က right center backဒီ Van White က right center back နဲ့ left center back ကမရှိဘူး Arsenal ကအခု left center back ကသူတို့လူငယ်လေးတယောက်ကိုသူတို့ကြည်နေတယ်တစ်ချိန်တည်းမှာပဲ Birmingham City ကိုအငှားချထားတယ်သူတို့ရဲ့ center back ဘေးတန်နောက်ခံလူတယောက်ရှိသေးတယ်အဲ့ကစားမလေးလည်းတော်တော်လေးကောင်းတယ် Birmingham ကစားမလေးတော်တော်များများကသူတို့ကစားမကို Arsenal ပြန်မခေါ်သွားဖို့တောင်းဆိုတဲ့အထိဖြစ်တယ်ဆိုကြီးကြီးအဖြစ်သူလည်းတော်တော်လေး potential ရအားကိုးရနိုင်တယ်သူပေါ့လေဒါပေမဲ့ Arsenal သင်းကအခုဒီ Bakayo Saka ကိုတက်တန်းတိုးဖို့ဒီတစ်ဖက်ကမာတင်နလီကိုတက်တန်းတိုးဖို့တစ်ဖက်ကဒီဆာလီဘာကိုတက်တန်းတိုးဖို့ဒါလုံနေရင်တန်းလည်းနဲ့မှာဂါဘရီယယ်ကိုတက်တန်းတိုးလိုက်တယ်2029ခုနှစ်ထိတက်တန်းတိုးလိုက်တဲ့အတွက်ကြောင့်ပြဿနာတော့မရှိဘူးအခုလောလောဆယ်မှာအာဆင်နယ်ပြေးသက်ဒီခေါင်းထဲမှာတက်တန်းတိုးဖို့အလိုချင်ဆုံးကဒီဂရနိတ်ဂျက်ကာပေါ့လေအသက်30ရွယ်ရှိပြီး2016ခုနှစ်မှာမူချန်ကလာဘက်ကရောက်လာတယ်ဒါပေမဲ့အခုလောလောဆယ်မှာသူဟာအသင်းအတွက် value ရန်ဖြစ် valuable ဖြစ်တဲ့ player ဖြစ်နေပြီgoing forward by my lower တဲ့ပို့ပြီးတော့ twin goal တွေရလာတဲ့အရင်ကတည်းကပူရင်းကျက်လာတဲ့အသင်းကို queen twin queen ပြင်ပါမှာ leadership တယောက်အနေနဲ့ကောင်းကောင်းတွေ့ရတယ်။ဒါပေမဲ့ granit jaga ရဲ့စာချုပ်က6လကျော်တော့မကျန်တော့ဘူး။ဆိုတော့ arsenal ကသူ့ကိုတတ်တန်းတိုးနိုင်ဖို့အစွမ်းကုန်ကြိုးစားရမယ်။ arteta ကလည်းသူ့ကိုဆက်ရှိချင်တယ်လို့ပြောထားတယ်။ဒါပေမဲ့လက်ရှိအခြေအနေအရ arsenal အနေနဲ့ gabriel ကိုတတ်တန်းတိုးလိုက်တယ်။ကာလာရှိချာတိုးတဲ့အခါမှာ arsenal ပြည်သက်တယောက်အနေနဲ့ gabriel နေရာဟာလုံလောက်ပြီလား။ဆိုအာစနယ်ကဗျာအခုလောလောဆယ်မှာဂါဘရီယယ်နေရာအတွက်ကစားလို့ရတဲ့သူတွေရှိတယ်ထဲနီကိုစန်တာဘက်ထည့်ပြီးတော့ဂင်ချန်ကိုနဲ့တွဲလို့ရတယ်ဆိုအာစနယ်ကဒီခံစစ်ပိုင်းမှာဗျာဥမာကြည့်ရင်အာတချက်ဒီအများကြီးရှိတာကဂင်ချန်ကိုကို left wing back ကစားလို့ရတယ်ဒီ wing back position ကစားလို့ရတယ် left back ကစားလို့ရတယ်လိုအပ်ရင်ကွင်းတွေကဒီပါတင်းနဲ့နေဆူအီရှာသာပုံစံကစားလို့ရတယ်ခီရင်ထဲနီက left back ကစားလို့ရတယ် left wing back ကစားလို့ရတယ်စန်တာဘက်ကစားလို့ရ left center back ကစားလို့ရတယ် three man defense မှာလည်းကစားလို့ရတယ်အဲ့အချိန်မှာဒီ Gabriel ရှိတယ် Saliba ရှိမယ် Holding ရှိမယ် Van White ရှိမယ် Tomiyasu ဆိုရင်ဘဲတောင်ပန်းညာတောင်ပန်း left right center back left center back right center back အကုန်ရတယ်ဆိုတော့ဒီချက်က Arsenal တို့က center back position မှာအကုန်လုံးကိုလှည့်သုံးလို့ရတဲ့အချက်က Arsenal တို့အားသာချက်တစ်ခုဖြစ်တယ် Okay Tomiyasu က position အလုံးကိုကစားနိုင်လို့သူအကောင်းဆုံးကို defensive ဘက်မှာတော့သူစိတ်ချရတယ်ဆိုတော့Gabriel ကိုတက်တန်းတိုးလိုက်တဲ့အပေါ်အာဆင်နယ်ပြည်သက်တွေဘယ်လိုမြင်လဲတိုးတာတော့ကောင်းတယ်ပေါ့လေဒါပေမဲ့ Gabriel နေရာမှာရောအစားထိုးမဲ့သူတယောက်ယောက်ကိုခေါ်သင့်တာဘာလို့ဆိုတော့ဟို Gabriel ကပွဲကြီးတော်တော်များများဖြစ်ဖြစ်ဥပမာ Fulham နဲ့ပွဲမှာမထင်မှတ်ပဲနဲ့အမားတွေလုတ်တယ်မနစ်က Wolverhampton နဲ့ပွဲမှာအမားလုတ်တယ် Leeds နဲ့ပွဲမှာအမားလုတ်တယ် individual အမားတွေ emotion အရန်ဖြစ်တယ်မလိုလားအပ်တဲ့ဒီသူ့ရဲ့ဒါတော့မှဟိုတနေ့က Europa League ပွဲမှာမတ်ထန်တာကိုပြန်ပေးတဲ့အလုံးမှာတစ်ချက်မှားသွားသေးတယ်ဆိုတော့Gabriel က reliable ဖြစ်တဲ့အပိုင်းမှာတည်ငြိမ်ရမယ့်အစားလူရက်ပို့ပြီးပြနေတယ်ဆိုတော့ Arsenal နေနဲ့ Gabriel နေရာမှာလူစားထိုးတင်လာဒါမှမဟုတ်လက်ရှိလူစင်းကလုံလောက်ပြီလားဘာလို့ဆိုတော့ center back အနေထားရလဲဒါ Tomiyasu ကို center back ထားလို့ရတယ် Kieran Tierney ကို left center back ထားလို့ရတယ် left wing back left back ဆိုတော့ position ရအကုန်ပြောင်းလို့ရတယ် Gabriel ကို Arsenal က2029ခုနှစ်တက်တန်းတိုးလိုက်တယ်ဒါပေမဲ့မေးချင်တာက Gabriel နေရာမှာအစားထိုးဖို့လူခေါ်တင်လားဒါမှမဟုတ်ရှင်လက်ရှိကစားသမားတွေနေပဲလုံလောက်လားနေရာဆုံးကစားနိုင်တဲ့ကစားမတွေကြောင်းအာဆင်နယ်ခံစစ်မှာရောအားဖြည့်နိုင်မယ့်အခြေအနေမျိုးတကယ်လို့အားဖြည့်မယ်ဆိုရင်ဘယ်ပိုဇီရှင်မှာအားဖြည့်မယ်နောက်တစ်ခုကအာဆင်နယ်ကအခုသတင်းတက်နေတာပေါ့လေဒီယူလီတီလီမန်ကိုပြန်ပြီးတော့စောင့်ရတီဈေးကမှပြန်လိုက်မယ်လို့သတင်းတောက်လျှောက်တက်နေတယ်တီလီမန်ကိုသူတို့အရန်လိုချင်တယ်ပြီးခဲ့တဲ့နေရာဒီတုန်းကကြိုးပမ်းခဲ့တယ်အဆင်မပြေခဲ့ဘူးအဓိကကတော့လက်စတာတောင်းနေဈေးက
30 ကျော်တောင်းတော့အာဆင်ကနောက်ဆုတ်သွားတယ်အခုယူလီထင်မန်ရဲ့အခြေအနေကဆောင်းရသည့်ဈေးကွက်ပြီးတာနဲ့အလွတ်ပြောင်းရွှေ့ချေဖြစ်ပြီးမန်ချက်စတာယူနိုက်တက်တို့လီဗာပူးတို့ဘာစီလိုနာတို့အသင်းတွေလိုက်နေတယ်အာဆင်ကလည်းလိုက်နေတယ်ဒီလိုအာဆင်အသင်းကအခုလောလောဆယ်မှာတော့အတူတူကဆောင်းရသည့်ဈေးကွက်မှာဒါ10တန်းလောက်နဲ့10တန်းတော့မဟုတ်8တန်း10တန်းလောက်နဲ့ဒီထီလမန်ကိုခေါ်ဖို့တကယ်လို့မခေါ်ခဲ့ရင်နေရာဒီမှာခေါ်ရင်အလွတ်ပြောင်းရွှေ့ချေရနိုင်တယ်ဘာလို့ထီလမန်ကိုလည်းအာဆင်ကိုပြောင်းခြင်းတာဆိုတော့အာဆင်ကယူလီထီလမန်ကိုလည်းဆောင်းရသည့်ဈေးကွက်မှာဒါနေရာတိတိမဆောင်ပဲခေါ်ယူဖို့ကြိုးပမ်းနေတယ်စိတ်ဝင်စားတယ်ရှိတယ်လို့ဖော်ပြထားတယ်ပိဋကတ်တွေဘလို့မြင်လဲကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်အောင်မှတ်ချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်